သူ့လို့ဘောသူတံမိုးထားတယ်နောက်သူ့လို့ကိုသူထိကဲမခံဘူးတကယ်ပါတော့ပါတယ်ဘလိုဖြစ်စင်ရဲ့တော့သိမျက်စေချင်တာပါပဲဘာလို့ဆိုတော့ကျွန်းခိုင်းမိကိုင်းကျွန်းမိလို့လို့ကြားရတာလေအဲ့တော့အစဉ်ပြေတော့ကောင်းတာပါလေဟာလို့ဟုတ်ကဲ့နောက်ပိုင်းရုပ်ရှင်ကားရမှာအသိမပါဘူးမပါဘူးဆိုတာမလိုအပ်လို့နေမှာပေါ့နော်လိုအပ်တဲ့လူတွေကြောက်လို့ခေါ်ဆုံးပါတယ်ဘာလို့ဆိုတော့ကိုကလူရှင်တော်လိုင်းကိုလူရှင်တော်လိုင်းဆိုတော့ခုနောက်ပိုင်းမှာဒရမာတွေအက်ရှင်အကြမ်းတွေခုဒါကိုစရီးဆိုရင်တန်ရောစင်နဲ့ခေါ်တာခုနဲ့ကိုနဲ့သူဒါရိုက်တာမဖြစ်ခင်နဲ့သူနဲ့ကိုနဲ့ညီကိုလိုဆက်ဆံခဲ့တဲ့ခါကျတော့ဆိုတန်ရောစင်ဘလို့ရင်းနှီးမှုရှိတယ်ဆိုဟိုတုန်းကသူကဒီရုပ်ရှင်လုပ်ငန်းမှာသူကဘာကတည်းကပေါ့သူကမန်နေဂျာလုတ်ခဲ့တယ်မန်နေဂျာလုတ်ခဲ့တာကနေပြီးတော့အဲ့တော့ကျွန်တော်ကရှူတင်ကားတွေပြေရကားတွေဝယ်ပြီးတော့ရှူတင်ကားတွေထောင်းတယ်ရှူတင်ကားတွေထောင်းတဲ့ခါကျတော့အဲရှူတင်ကားတွေပြုတ်ဝင်တဲ့ကုနေရလဲရင်းနှီးသွားတယ်ရင်းနှီးပြီးတော့သူကသူကားရရင်ဘယ်ကားပဲရရှူတင်ကားဆိုကျွန်တော်စီလမ်းဆက်ကားတော့ကျွန်တော်လည်းမအားအားတဲ့ကားလုပ်ဘူးအစုံမရရင်ဘေးရကားငှားပြီးတော့ထည့်ပေးတယ်ဒီကားကလုံးတဲ့လူအစဉ်ပြေဖို့လေသူတင်မန်နေဂျာတယောက်အစဉ်မပြေဘူးဆိုတော့နောက်မှာဒီပြုံကြီးဒုက္ခတော့ကတွေရောက်ကြမှာ။အဲဒါကြောင့်အဲ့ဒါတွေကိုပြောရဲဒီလုပ်ငန်းလုပ်တဲ့ဒီလုပ်ငန်းထဲမှာပါဝင်နေတဲ့လူဖြစ်တဲ့ခါကျတော့အတန်ဆုံးအစဉ်ပြောင်းသူ့လုပ်ပြီးပြောရဲသဘောကျတယ်။အဲတော့အဲ့ရအနေကိုစပြီးခင်ရအနေပြီးတော့ကျွန်တော်တပြေးပြေးနဲ့ရင်းနေရင်းနေရင်းနေပြီးတော့နောက်သူဒရိုက်တာဖြစ်တဲ့ခါသူကြိုက်တဲ့ကားတော်များမှာကိုထော်တော့မှာစပြီးတော့သူနဲ့စပြီးတော့ແລະຮູ້ເນາະໂຕຕາອີດ້ວຍຄິດແດ່ບໍເນາະອ້າຍຕົງນີ້ຫັ້ນຊິຂໍໄປເນາະຊິມີຊິດແດ່ເຈົ້າເນາະດ້ວຍແຈມມາດໍໆເລີຍໂອກ້ອງໂຕວ່າຕູ້ລົບບໍ່ວ່າຊິຕໍາໂພຖ້າແດ່ເນາະຕູ້ລົບກໍຊິທີ່ແກ່ມາຄັນໂຕແກ່ວ່າຕໍ່ວ່າແດ່ອ່າດຣາຍເຕຍອອງນີ້ແລະບລາວທີ່ຍິນຊິດໍໆເລີຍໂອຕໍ່ແດ່ດຣາຍເຕຍອອງດຣາຍເຕຍອອງໂອຄູລູຈິນແດ່ອອງບໍ່ຢາຢາອອງໂຕວ່າໂຫ6ຫັ້ນມີບອກວ່າບໍ່ມີຊິໂຄຈິນາດາລີ້ເນາະດາລີ້ເນາະກູເນາະລົ້ມໄປຈင်ໃສຊິວ່າຍຸຍານທະມາດາຍໂອແຫຼະກູວ່າປ ્યો ຊິອອງຖ້າແດ່ຕູ້ໃຫຍ່ກວິນທີ່ກູວ່າແນມາບາຍາສູ່ເລອ່າລົງອະສິນປີ້ຫາມເນີ້ຖ່າຍໃຫ້ຊ້າໃຫ້ຕາໃຫ້ຊ້າໃຫ້ຫຼາໃຫ້ອະສາອະກົ່ງລົງອະສິນປີ້ອອງລົ້ມໄປວ່າເນາະຊິມະກ້ອງສູ່ດາກະຕູ້ໝາຍຫມໍວ່າຍຸຍານທະມາອຈິນອ້າຍລູພິ່ນຫຍັງຊິມະກ້ອງຊິຫາວ່າບາຮູ້ສູ່ເຈົ້າລົງຍຸຍານທາຍວັນຫຍັງຈင်းມາແນເບເລຊິແດ່ລູວ່າဒီထဲမှာမှအားလုံးကဘယ်လိုခေါ်မလဲမျှတာပြီးတော့စာဝင်နေတဲ့အတွက်လှူရှားနေကြတယ်ကိုတက်တဲ့အမှုညာလေးတွေပြည့်စပ်ပေါ်တင်ပြပြီးတော့အဲ့ဒါလေးတွေကိုလည်း writer producer များပြည့်ရဲ့အဲဟိုဥမာတကူ writer ဒီလိုနဲ့သိတော်ရယ်ဆိုမှ producer ဟာကျွန်တော်သူ့တော့မကြိုက်ဘူးလေဒီလိုတော့ကုသုံးပါဆိုပြောင်းသွင်းရတယ်ရှိတယ်အဲ့ဒီပုံမှာလည်းခန်းစားနားလည်းတက်ဖို့လို့တို့ညံသွားအချင်းချင်းပေါ့တို့တော့တပည့်နဲ့တပည့်ထင်အောင်ထင်မှယူဆချက်အမားလေးတွေရှိကြကြပါဘလိုဖြစ်စင်ရဲ့တော့သိမျက်စေချင်တာပါပဲဘာလို့ဆိုတော့ကျွန်းခိုင်းမိကိုင်းကျုံးမိလို့လို့ကြားရတာလေအဲ့တော့အစဉ်ပြေတော့ကောင်းတာပါလေဟာလို့အဲ့တော့မပြောတော့ဘူးပြဘာလို့ဆိုတော့ခုနကကျွန်တော်ပြောဆိုတော့တယောက်ထင်မြင်လွဲမှုယူဆချက်အမားလေးတွေဖြစ်ချင်လည်းဖြစ်သွားမှာပေါ့ဘာလို့ဆိုတော့တိကျလည်းကျွန်တော်မသိဘူးလေဘာလို့ဆိုကိုပြောလိုက်လို့ဟိုဘာဖြစ်သွားလဲမကောင်းဘူးအပွင့်လင်းပြပြတာပါဘာလို့ဆိုကျွန်တော်ဖုန်းလည်းသိမကြည့်ပြဘူးဖုန်းလည်းမကြည့်ဖုန်းနဲ့ကိုယ်နဲ့ကကင်းကွာနေရများတယ်ခဏခဏလွတ်ကြတာကွဲတာနဲ့အခုကိုဖုန်းကိုခဏခဏလဲနေရတယ်မရှိရကြတယ်အဲ့လိုပဲဟုတ်ပါဘူး तू ကသူလှုပ်လှုပ်တဲ့အချိန်မှာတော့သူ့ကိုသူလည်းပြောပါလှုပ်လှုပ်တဲ့အချိန်မှာ तू ကဘလူးပဲဟုတ်ပါတယ်သူ့အလုပ်ပေါ်မှာ तू အမားမကန်တာသူလိုချင်တာရရင်သူပျော်သွားတာဒါကတော့ writer တိုင်းပါပဲဒါတိုင်းတိုင်းလို့လို့ပါပဲဟောဆိုအဲသူလိုချင်တာကိုဖြစ်မြောက်အောင်လုပ်ပေးဖို့အိုက်တာရဲတာဝန်ပေါ့နော်အဲတော့သူလိုချင်တာရဖို့အတွက်ကိုသူဥဆောင်တယောက်ဥမြရှင်တယောက်ကိုသူလိုချင်ရဖို့အတွက်ကိုချော့တစ်မျိုးပါချော့ချော့အခုကျွန်တာလေးလိုချင်နော်တခါမရရင်နှခါမရရင်သုံးကမရရတဲ့အချိန်ထိအဲလိုပဲအခါဒါလုပ်ပေးရမယ်ကိုကလုပ်ပေးရမယ်ခါမှပြောတာမကြားပါဘူးဟုတ်ဆိုကျွန်တော်သူနဲ့ရိုက်တဲ့ဟိုတော့
တော်ကြီးကန်းဆိုတဲ့ဇကားကြိုက်တော့အဲ့မှာကျွန်တော်ကမင်းသမီးမိုးဝေကိုနဲ့တူကြီးပေါ့အဲ့ဒီမှာ तू ကစောင်းရံတကူ तू ကသေယုတ်ကြတာစောင်းတွင်းရဲ့စောင်းတွင်းအေးတဲ့အေးခြေတော့ကတိုင်တဲ့ထီကိုချုပ်ကြီးရောင်းပြီးတော့အဲ့ကျိုင်းနေနေထောင်းနေထောင်းနေပြစ်ပြီးအဲ့လောက်ထိသူစေတနာပါပါဘူးကိုယ်တိုင် तू ဇံဝင်စားပြီးသေယုတ်ပြအဲကျွန်တော်နုပညာလှုပ်ရှားမှုကရောရောဆယ်တော့ကိုယ်ကိုယ်စတိရတော့အခုရိုက်မဲ့ကားတွေမှာပါမယ်လို့တော့ပြောတယ်ကြားပါတယ်သူ assistant director ကလည်းပြောပါတယ်နောက်ပိုင်းလဲလုပ်မှာပါပေးစမ်းတဲ့ပတ်သက်ပြီးတော့ကျွန်တော်မှာတက်သည့်နားရတဲ့အမှုပညာတွေကျွန်တော်လုပ်မှာပါโอเคအားပေးကြပါဦးခင်ဗျာနောက်ပေးသက်ကြီးလဲကံမျိုးပေးမှာကင်းဝေးပြီးတော့စိတ်ချမ်းသာကိုကျမ်းမှာကြပါစို့